Language GPT series ရှင်တူလေးကနေပြီးတော့ကြိုဆိုလိုက်ပါဆေရှင်ဒီဗီဒီယိုလေးမှာတော့သွားတဲ့ခရင်ကျမ်းမာရေးကိုကောင်းစွာတင်ပြထားဖို့ကအရေးကြီးကြောင်းနဲ့ဒါစနေချရဲ့ကျမ်းမာရေးကိုဘယ်လိုမျိုးအရွတ်တက်ရောက်နိုင်မလဲဆိုတာကိုအဓိကထားဆွေးနွေးသွားပါမယ်သွားတဲ့ခရင်ကျမ်းမာရေးနဲ့စနေချရဲ့ကျမ်းမာရေးတို့ကြားဆွေးနွေးမှုဟာဆိုရင်တော့သွားပက်ဆိုင်ရာနဲ့ဈေးပညာမှာတိုးတက်ပြောင်းလဲလာနေတဲ့အတိမတ်ပြုခြင်းနဲ့ပြုသနာပြုထားတဲ့နယ်ပယ်တစ်ခုဖြစ်နေပါပြီတဖုံယောဂာနဲ့စနစ်ချတဲ့ယောဂါပေါင်းများစွာတို့ကြားမှာအချင်းချင်းဆက်နွယ်မှုတွေရှိနေကြောင်းကိုသိပ္ပံနေကြအထောက်အထားများကအကြံပြုထားပါတယ်။အဖြစ်များဆုံးယောဂါတွေအကြောင်းနဲ့စတင်လိုက်ကြရအောင်။တဖုံယောဂာနဲ့နှလုံးသွေးကြောဆိုင်ရာယောဂါများကြားမှာပြင်းထန်တဲ့ relationship တစ်ခုရှိနေပါတယ်။နာသာရှည်တဖုံယောင်ခြင်းဟာ atherosclerosis ကိုဖြစ်စေနိုင်ပြီးတော့နှလုံးယောဂါဖြစ်နိုင်ခြင်းကိုတိုးစေနိုင်ပါတယ်။ဆီချိုယောဂါအဆိုရင်လေယနေ့ခင်မှာအဖြစ်များတဲ့အခြေအနေတစ်ခုဖြစ်ပြီးတော့တဘုံယောဂာနဲ့အပြန်အလှန်ဆက်နွယ်လို့နေပါတယ်။ဆီချိုယောဂာရှိသူများဟာတဘုံယောဂာဖြစ်နိုင်ခြင်းပိုများပြီးတော့တဘုံယောဂာရှိရသူများဟာလေ၎င်းတို့ရဲ့တွေးတဲ့ကြားတဲ့ပမာဏကိုထင်းချုံရင်ပုံမခက်ခဲစေပါတယ်။ပေယိုတန်တဲ့တဆီဟာတက်ရှူလမ်းကြောင်းဆိုင်ရာပြဿနာများကိုလည်းဖြစ်စေနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အတက်ရှူလမ်းကြောင်းပိုးဝင်တဲ့ဘက်တီးရီးယားတွေဟာအော်ရယ်ဘိုင်ယိုဖင်များတွေလည်းရှိနေကြပြီးတော့ရှူသွေးမိလိုက်တဲ့အခါမှာဆိုရင်အန္တရာယ်ဖြစ်စေတာမို့လို့ပါ။တဘုံယောဂာရှိတဲ့ကိုယ်ဝန်ဆောင်တဲ့မျိုးသမီးများဟာဆိုရင်လေလာမစီပဲကလေးမွေးဖွားခြင်းနဲ့ကိုယ်လေးချင်းနဲ့ကလေးမွေးဖွားခြင်းကဲ့သို့သောနောက်ဆက်တွဲပြဿနာတွေဖြစ်နိုင်ခြင်းပိုများပါတယ်။မကြသေးမီနစ်များအတွင်းမှာဆိုရင်တဖုံယောဂါနဲ့အဲဆိုင်မားယောဂါဖြစ်ပေါ်နိုင်ခြင်းတွေ့မြင်လာမှုကြမှာဆက်ဆက်မှုတစ်ခုရှိနေတာကိုသူတေသနာတစ်ခုကထုတ်ဖော်ခဲ့ပါတယ်။ဒါကိုတည်ကြဖော်ပြဖို့အတွက်ကတော့ research တွေအများကြီးလုပ်ဖို့လိုအပ်ပါသေးတယ်။ဒါအပြင်တဘုံယောဂာနဲ့ဆက်စပ်တဲ့ inflammatory response တွေဟာလည်းအဆင့်နာခြင်းနဲ့ autoimmune disorder ကဲ့သို့သောနာသာရှည်ရောင်ရမ်းမှုအခြေအနေများကိုလွှမ်းမိုးနိုင်စေပါတယ်။ဦးခေါင်းနဲ့လက်ပင်ကင်ဆာရှိရလူနာတွေဟာအခြားကင်ဆာမျိုးစားများနဲ့နှိုင်းယှဉ်မယ်ဆိုရင်တဘုံယောင်ခြင်းနဲ့ကရင်ချက်မှရညံပြင်းမှုအဆင့်ပုံများတယ်ဆိုတာကိုရောသိသိပါသလား။တောင်းတဲ့ကရင်ဆိုင်ရာယောဂာများနဲ့စနစ်ချရဲ့ယောဂာတွေကြားဆက်စပ်မှုအကြောင်းကိုဥရောပသမဂ္ဂအဖွဲ့ချုပ် periodontology နဲ့ကမ္ဘာမျိုးသားကောလင်များအကယ်ဒမီများနဲ့ဥရောပမှာရှိတဲ့အတူတူယောဂါကူဆရာဝန်များနဲ့မိသားစုဆရာဝန်များအသင်း2023ရဲ့သဘောတူညီမှုအစီအစဉ်စာရီမှာလက်မိမောက်ဖော်ပြထားပါတယ်။ဂရင်းကျမ်းမာရေးအရဆိုရင်တွားတစ်ခုတည်းကိုသာအယောက်ဆိုင်ခြင်းမျိုးမဟုတ်ဘဲနဲ့ဂရင်းကူဆမ်းမှုယောဂါဆိုင်ရာကျေပြန့်တဲ့ရှုထောင့်ကိုလွှမ်းခြုံထားပါတယ်။ဒီလိုမျိုးစနစ်ချတဲ့ခြေနေများဟာဂရင်းကျမ်းမာရေးအပေါ်တိကျတာလွှမ်းမိုးမှုရှိတာကိုအတိအမှတ်ပြုဖို့ကလည်းအရေးကြီးပါတယ်။ဂရင်းကျမ်းမာရေးကိုအထွေထွေကျမ်းမာရေးအတွက်ဗဒင်မောက်တစ်ခုလိုယူဆကြပြီးတော့ကရင်ကျမ်းမာရေးကောင်းမွန်မှုမရှိဘူးဆိုရင်တော့ကျမ်းမာစွာနေထိုင်နိုင်ဖို့ကလည်းခက်ခဲပါတယ်။ကြိုတင်ကောက်ခွင့်မှုနည်းပညာတွေဟာအန်တီရွယ်တွေကိုဖြစ်နိုင်ခြေနည်းစေပါတယ်။ systemic dysuria ဆိုရင်အချင်းချင်းစီလုံးညီညွတ်စွာပူးပေါင်းဆောင်ရွက်လိုအပ်ကြောင်းကိုအလေးပေးနေတဲ့ periodontal disease နဲ့ဆက်နွယ်နေပါတယ်။ဒီရဲ့ချက်တွေကိုဖြစ်ချင်းချင်းအဖြစ်ကျမ်းမာရေးဆောက်ရှောက်မှုကြွမ်းကျင်သူများကြားမှာပူးပေါင်းဆောင်ရွက်မှုကိုမြင့်တင်ပေးနိုင်မှာဖြစ်ပါတယ်။တဖုံယောဂါကိုစီမံခန့်ခွဲခြင်းကလည်းကာကွယ်ခြင်းဟာဆိုရင်လူနာများရဲ့ကရင်တစ်ခုလုံးကျမ်းမာရေးကိုအဆုံးဆုံးထိကိုမြင့်တင်ပေးနိုင်စေပါတယ်။ DGPD protocol အနေနဲ့ဆင်တက်တာကရင်ကျမ်းမာရေးအတွက်ကြိုတင်ကာကွယ်ခြင်း၊ကုသခြင်းနဲ့ပြပင်းထင်းထင်းချင်းများရဲ့အရေးပါမှုကိုတဖန်ပြန်လဲအားကောင်းစေနိုင်မှာဖြစ်ပါတယ်။ဒီနေ့ episode လေးကတော့ဒီလောက်ပါပဲ။နောက် episode လေးမှာပြန်တွေ့ပါမယ်။